โอเคเอ้าเราจะลองดีวิดีโอมา inverse flow log ကိုလက်နဲ့တူလေ့လာကြည့်အောင်ဟုတ်ပါတယ်အဲ့တော့ flow log ကိုကျွန်တော်တို့နေရာသုံးနေရာမှာ create လုပ်လို့ရတယ်လို့ကျွန်တော်ပြောခဲ့ဘူးလေ right အဲ့တော့ပထမတစ်နေရာဒီဘာလဲဆိုလို့ရှိရင်ကျွန်တော် interface level မှာ oh sorry network ဒီ network card ရဲ့ level မှာ right အဲ့တော့ EC2 right အဲ့တော့ instance running အဲ့ဒါမှ EC2 တစ်ခုရှိတယ် right အဲ့တော့သူ့ရဲ့ networking အဲ့တော့သူ့ network card ကိုကျွန်တော်တို့ကြည့်ရအောင် network interfaces right network interfaces အဲ့တော့ network interfaces မှာတွေ့ကြည့်မယ်ဆိုလို့ရှိရင်ဒါကဒီ instantly ရဲ့ network id right ဒီ sorry ဒီ instantly ရဲ့ network interface okay ဒီမှာဒီ instantly ရဲ့ network interface right အဲ့တော့ကျွန်တော်တို့ဒီမှာ flow log ဆိုတာရှိတယ် flow log မှာ create flow log name တခုပေးရမယ်ကျွန်တော်ကဒါ name က option နဲ့ပဲကျွန်တော်ပေးချင်လိုက်ရမယ်ပေးချင်လိုက်ရတယ်နောက်တစ်ခုက fitter accept ကိုလုပ်ပါလား reject လုပ်တဲ့ကောင်းတွေကို fitter လုပ်ပါလားဒါမှမဟုတ်ရှင့်အကောင်လုံးမယ်လား right အဲ့တော့ဒီထွက်လာတဲ့ output ကိုပမာသိမ်းပါနေလို့မြင်ရကျွန်တော် S3 backup မှာသိမ်းမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ S3 ရဲ့ AIN ကိုထည့်ပြရမယ် S3 ဒီအားဆိုလို့ရှိရင်ဒီမှာကျွန်တော်ရဲ့ S3 တခုရှိတယ် right အဲ့တော့ဒီကောင်းရင် ဒီကောင်းရင် copy AIN ပြီးရင်တော့ slack အဲ့တော့ဒီ S3 မှာကျွန်တော် folder တစ်ခုတော့ပြီးစောက်ထားလိုက်မယ် S3 create folder ဒီမှာတို့ရှင် EC2 interface အဲ့တော့ EC2 interface ကလာတဲ့ကောင်တွေကိုကျွန်တော် default folder ထဲဝင်စေခြင်းတယ် right အဲ့ဒါဆိုရှင်ဒီနောက်မှာ EC2 interface okay log group format ကိုကျွန်တော်ရွေးလို့ရတယ် log group format မှာဆိုလို့ရှိရင်သူက AWS ရဲ့ default format ရှိတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် custom format နဲ့လည်းကျွန်တော်ကချွေးလို့ရတယ် example default မှာ account id ပါသေးခြင်းနဲ့ action ပါသေးခြင်းနဲ့ byte ပါသေးခြင်းနဲ့ end ပါသေးခြင်းနဲ့ interface id ပါသေးခြင်းနဲ့ instance id ပါသေးခြင်းနဲ့ဒါမျိုးတွေကျွန်တော်ကချွေးပြလို့ရတယ် okay အခုတော့ကျွန်တော် default format နဲ့ပဲသွားလိုက်မယ် log file format က test နဲ့သွားလို့ရတယ်နောက်ပြီးတော့ရှင် packet နဲ့သွားလို့ရတယ် right အဲ့တော့ကျွန်တော် test နဲ့ပဲသွားမယ် create flow log ဒါက interface flow log right နောက်တစ်ခုကကျွန်တော်နောက်ထပ် folder တစ်ခု create လုပ်လိုက်မယ်ဒီကောင်က subnet folder create folder အဲ့တော့ဒီကောင်ဒီပဲ subnet မှာလေဆိုလို့ရှိရင်ဒီမှာအဲ့တော့ကျွန်တော် 3c ကိုပဲကျွန်တော်လုပ်ပြရမယ်နော်အဲ့တော့ sum ဟိုကျွန်တော်ပြောချင်တာ3ခုလုံး create လုပ်မယ်ပြောတာမဟုတ်ဘူးတစ်ခုချင်းစီမှာခွဲပြီး create လုပ်လို့ရတယ်ဥပမာ EC2 မှာလုပ်ပြီးတော့ subnet မှာသွားပြီးမလုပ်လည်းဘာမှမဖြစ်ဘူး VPC မှာလုပ်ပြီးတော့ subnet မှာမလုပ်လည်းဘာမှမဖြစ်ဘူး right အဲ့တော့ subnet ကလည်းအဲ့လိုပဲတိုက်တဲ့ subnet မှာလုပ်လို့ရတယ်ခုနောက်က instant ကကြတော့ကျွန်တော်ဥပမာ instant တစ်ခုပဲရှိတယ်ဗျာအဲ့တော့ဒီ instant ဒီ subnet မှာရှိတယ်ဒါကြောင့်မလို့ကျွန်တော်ဒီ subnet မှာတစ်ခါလေးလုပ်လိုက်တာမဟုတ်ဘူးဆိုလို့ရှိရင် traffic ဝင်လာလို့ရှိရင် log မရိုက်ပါဆိုလို့ flow log ကျွန်တော် create flow log အဲ့တော့ဒီကောင်ကsubnet flow log right log group က sorry s3 ကိုကျွန်တော်သုံးလိုက်မယ် s3 ရဲ့ subnet flow log all right အဲ့ဒါဆိုရင်ကျွန်တော်တို့ဒါ
submit တော့ရပြီနောက်တစ်ခုကျွန်တော် VPC flow log ကိုဘယ်လိုဖန်တီးလို့ရလဲကျွန်တော် VPC click ဒီနေရာမှာဆိုလို့ရှိရင် flow log ဒါ VPC flow log right အဲ့တော့ဒီမှာ flow log တစ်ခု create လုပ်လိုက်မယ် create folder VPC flow log create folderOkay, little packet, copy URL, being create flow log, address in VPC flow log, S3 over POME, AIN, VPC flow log, and create flow log.အဲ့လိုချင်းဒါ subnet မှာ create လုပ်တာ EC2 မှာ create လုပ်တာ VPC မှာ create လုပ်တာကိုကျွန်တော်ပြပေးတာပါ အဲ့တော့ S3 ထဲမှာသွားပြီးတော့ကျွန်တော်ကြည့်မယ်ဆိုလို့ရှင် EC2 interface အဲဒါမှဆိုလို့ရှင် log တွေစပြီးဝင်နေပြီ right ဒါပေမဲ့ဒီမှာတော့ဘာမှမပေါ်သေးဘူး hey subnet flow log subnet flow log မှာဆိုလို့ရှင်လည်းဘာမှမပေါ်သေးဘူး VPC flow log ဆိုလို့ရှင် maybe ပို့ဆိုလိုက်မယ် right အဲ့တော့ဘာကြောင့်မပေါ်သေးရလဲဆိုတော့ကျွန်တော်ခုနကပြောခဲ့သလိုပဲဒီflow log ဒီ flow log ဒီ real time data ကိုမပြမိနိုင်ဘူးနောက်တစ်ခုကျွန်တော်ဒီမှာ traffic လည်းလွှတ်ထားတာဘာမှမရှိဘူးဟို testing vm ဖြစ်တဲ့ကြောင့်မလို့ဘယ်သူမှလည်းကျွန်တော် vm လာပြီးဟစ်နေတာမျိုးမရှိဘူးဒါကြောင့်မလို့ဒီနေရာမှာဘာမှမပေါ်သေးဘူးတကယ်လို့ဟစ်ခဲ့ရဆိုလို့ရှိရင်တော့ကျွန်တော်ချက်ချင်းဒီမှာလာပြီးတော့ destination နေရာမှာသွားပြီးကြည့်လို့ရချင်မှရနိုင်မယ်ကျွန်တော်အချိန်စောင့်ရနိုင်မယ်ကျေးဇူးများကြီးပါတယ်ကျွန်တော်တို့နောက်ထပ် video မှာတွေ့ရအောင်